မြန်မာသမ္မတဒေါ်နယ်ထရမ့်ဟာသင်္သန်နေ့တုန်းကအစ္စရေးနိုင်ငံကိုတွားရောက်ခဲ့ပြီးတော့တနိုင်ငံကြားရင်းနှီးတဲ့ဆက်ဆံရေးတွေကိုဆက်လက်ထိန်းသိမ်းသွားဖို့ကတိပြုပြောဆိုခဲ့ပါတယ်။ခီးစဉ်အတွင်းနှစ်နိုင်ငံစလုံးနဲ့မတိမမြတ်ဖြစ်နေတဲ့အီရန်အပေါ်ဝေဖန်ပြောဆိုခဲ့သလိုအစ္စရေးပါလက်စတိုင်းငြိမ်းချမ်းအလားအလာတွေပေါ်မှာလည်းအကောင်းမြင်သဘောထားတွေကိုပြောကြားခဲ့ပါတယ်။ VOA သတင်းတောက် Steve Harmon ဂျေရုဆလင်ကနေပေးပို့တဲ့သတင်းဆောင်မကိုကိုအောင်လင်ဦးကပြောပြပေးပါလိမ့်မယ်။ဂျေရုဆလင်ကဘာသာရေးအရထွက်မြတ်ထားရာ Western World နိုင်ငံကြီးကိုထမဆုံးတွားရောက်လက်ပတ်တဲ့အမေရိကန်သမ္မတတူဦးဖြစ်သမ္မတဒေါ်နယ်ထရမ့်ဟာယူလူမျိုးအစဉ်လာတိုင်းဝတ်ပြုဆုတောင်းခဲ့တာပါထမဆုံးချင်းပြည်ပခီးစဉ်ဒုတိယခီးတစ်ထောက်ဖြစ်တယ်လီဗစ်မျိုးကိုတင်းလာနေကရောက်လာတဲ့သမ္မတထရမ့်ကိုတော့အစ္စရေးနိုင်ငံကကော်ဇောနီခင်ကျေးဇူးခဲ့ပါတယ် I have come to the sacred and ancient land အမေရိကန်ပြည်တော်စုနဲ့အစ္စရေးကြားခိုင်မာတဲ့နှောင်ကြိုးတွေချီနှောင်ထားကြောင်းထက်လောင်းအတည်ပြုဖို့မြင့်မြတ်လာတဲ့ဒီရှေးဟောင်းနယ်မြေကိုအရောက်လာခဲ့တာပါသမ္မတထရမ့်ဟာအစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နတန်ယာဟုနဲ့လည်းရင်းနှီးမှုရရှိခဲ့သလိုကာလတော်ကြာရက်ဆိုင်နေတဲ့အရှိလေပိုင်းငင်းချင်ဆွေးနွေးမှုတွေတိုးတက်အောင်လုပ်ရမှာတော့ဒီလိုရင်းနှီးမှုတွေကိုအသုံးချနိုင်မှုလည်းမျှော်လင့်နေပါတယ်။မချသေးခင်ကအင်ဂျီရောမှာရုရှားအစစ်မြေအရာရှိတွေနဲ့တွေ့ဆုံစဉ်ထိတ်တန့်လျော့ဝဲသတင်းတွေကိုပြောခဲ့တဲ့အတွက် IS အစိုးရဖွဲ့ထဲမှာလျော့ဝဲစုံစမ်းနေတဲ့အစ္စရေးထောက်လှမ်းရေးတွေအတွက်စိုးရိမ်စရာအနေဖြစ်ခဲ့ရတယ်လို့သတင်းတွေထွက်ပေါ်ခဲ့တာနဲ့ပတ်သက်လို့မင်းကုန်းထုတ်တဲ့အချိန်မှာတော့သမ္မတထရမ့်အတွက်ကတိကောက်ဖြစ်စရာကြုံရတာပါJust so you understand, I never mentioned the word or the name Israel. ဘောပေါအောင်ပြောရမယ်ဆိုရင်တော့ဆွေးနွေးခဲ့တဲ့အထဲမှာ Israel ဆိုတဲ့စကားလုံးနဲ့ဖြစ်ဖြစ်နာမည်ပဲဖြစ်ဖြစ်တကားမှထဲမှာပြောခဲ့ပါဘူး။မပြောဘဲနဲ့ပြောပါတယ်ဆိုပြီးလုပ်နေတာကတော့အများရထားတဲ့သတင်းကမှားနေလို့ပါ။ Israel ဆိုတာကိုတခေါက်မှထဲမှာပြောခဲ့ပါဘူး။ဒီမှာ Trump နဲ့မိသားစုတို့က Israel ဝန်ကြီးချုပ်နေကိုလက်ပတ်ခဲ့တာအပေါ်ဝင်ကီးစင်နောက်ပိုင်းမှာတော့ချေချောမောရှိခဲ့တယ်လို့ဝန်ကြီးချုပ်နတင်ယာဟုကလည်းအမေရိကန်သမ္မတကိုချီးကျူးစကားပြောကြားခဲ့တာပါ I want you to know how much we appreciate အီရန်နိုင်ငံအပေါ်အမေရိကန်ရဲ့မူဝါဒပြောင်းလဲလာတဲ့အပေါ်ကျေးဇူးတင်စကားပြောကြားလိုပါတယ်ဆီးရီးယားမှာဓာတ်ရုလက်နက်အသုံးပြုခဲ့တာကိုတုံ့ပြန်ဖို့ပြက်ပြက်သားသားဆုံးဖြတ်ခဲ့တာရှေ့လေပိုင်းမှာအမေရိကန်ရဲ့ဥဆောင်မှုကိုပြန်လဲခိုင်မာအောင်လှုပ်ဆောင်ခဲ့တာတွေပေါ့ကျေးဇူးတင်စကားပြောကြားလိုပါတယ်သမ္မတထရမ့်ကတော့မဲဆိုဝဲကလာမာဂရီကသူ့အစိုးရနဲ့အစ္စရေးတို့ကြားသဘောထားကွဲလွန်မှုမရှိစေရဘူးလို့ကတိပြုထားတာပါဒါပေမဲ့ပါလက်စတိုင်းတွေကကိုယ်ပိုင်နိုင်ငံဖြစ်သတ်မှတ်မဲ့နယ်မြေထဲမှာအစ္စရေးချေချက်နေထိုင်သူတွေအတွက်စီမံကိန်းတွေကြောင့်မချသေးရင်ကဆလို့သဘောထားကွဲစရာတွေဖြစ်ခဲ့ရပါတယ်အမေရိကန်တန်ယုံကိုတယ်လီဗစ်မျိုးကနေဂျေရုဆလင်ကိုရွှေ့မယ်လို့မဲဆိုဝဲမှာကတိပေးထားတာကိုလည်းကောင်တဲ့ပေါ်လာမျိုးမရှိခဲ့ပါဘူးဒီလိုကိစ္စတွေကိုပါလက်စတိုင်းခေါင်းဆောင်မာကမော့အပတ်စ်နဲ့ဒီကနေ့တွေ့ဆုံရမှာဆွေးနွေးဖို့ရှိပါတယ်အပေးယူစစ်ဆက်ညှိနှိုင်းရမှာကြွမ်းကျင်သူဖြစ်ကြွကြထားတဲ့သမ္မတထရမ့်ကတော့အီဇရေးနဲ့ညီငယ်ရေးရနိုင်မဲ့အပိဓာတ်သဘောတူညီချက်တည်းရရှိနိုင်ရေးအာရခေါင်းဆောင်တွေနဲ့လက်တွဲကြိုးပမ်းနိုင်မယ်လို့မျှော်လင့်ကြောင်းလဲပြောဆိုထားတာဖြစ်ပါတယ်ခင်ဗျာ